မင်္ဂလာပါရှင်ဒီနေ့ဖတ်ပြမယ့်အကြောင်းအရာလေးကတော့မြမကန်တော်ဝင်စာစုတေးရေးဆရာကြီးမျိုးမငယ်အကြောင်းဖြစ်ပါတယ်ဆရာမျိုးမငယ်ရဲ့အကြောင်းကိုစာရေးဆရာမကြီးလူဒုတော်မှာကပြည်သူချစ်သောအမှုပညာသင်များဆိုတဲ့စာအုပ်ထဲမှာထည့်သွင်းရေးသားဖော်ပြခဲ့တာဖြစ်ပါတယ်ဆရာမကြီးကဆရာမျိုးမငယ်ရဲ့အကြောင်းကိုသူရေးဖွဲ့ခဲ့တဲ့သူဆက်ဆိုခဲ့တဲ့တေးသချင်းများနဲ့ဆက်လင်းပြီးတော့သူ့ရဲ့ဘဝကိုပါထည့်သွင်းရေးသားဖော်ပြခဲ့တာဖြစ်ပါတယ်။အဲ့တော့ဒီစာအုပ်ထဲမှာဆရာကြီးရဲ့မြို့မငိမ့်လို့ဆိုလိုက်လို့ရှိရင်သူရေးဖွဲ့ခဲ့တဲ့သချင်းတွေနဲ့ရှင်တွဲပြီးမှတ်မိနေခဲ့တဲ့ဆရာကြီးရဲ့အမှုပညာလက်ရာတွေကိုဆရာမကြီးကဘယ်တော့ခါမှယိုးမသွားတဲ့အမြဲတမ်းနားဆွဲပြီးတော့ခင်မိနေတဲ့သချင်းများပေါ့နော် modern classic လို့တင်စားပြီးတော့ရေးသားခဲ့တာကိုတွေ့ရပါတယ်။အဲ့တော့ဆရာမကြီးကဒီစာအုပ်မှာဆရာမျိုးမငင်းရဲ့အကြောင်းကိုစုဆောင်းရေးသားရမှာဆရာငင်းနှင့်ပတ်သက်၍ပြောနေကြသည့်အကြောင်းအရာများမှာများလှပါသည်။သို့သောထိုအကြောင်းအရာများကိုတိကျမှန်ကန်မှုလိုသည့်လျောက်ဆရာငင်းဤဇနီးဒေါ်တန်းသမီးမတ်တင်ကြီးဆရာငင်းဤငယ်ဆရာဦးကြီးဖုံးတော်ကြီးဆရာတော်ဦးနန္ဒီယစသည့်ဆွေမျိုးများနှင့်လည်းတွေ့ဆုံပါသည်ဆရာငင်းနှင့်အလွန်ချစ်ခင်စွာပေါင်းသင်ခဲ့သည့်ဆရာကြီးဗကြီးဆရာကြီးဥပဒတ်ဒါရန်ဦးတန့်မျိုးမဦးရင်ကလေးအစိုးတော်ဦးသိန်းတန်ဦးတန့်စင်မျိုးမဦးလှတင်စသူတို့နှင့်လည်းတွေ့ဆုံမင်းမြန်ပါသည်ဆရာငင်းနှင့်တွဲဖက်၍တိမှုတ်ခဲ့ကြသည့်ပကြီနီးပြဆရာဦးအေးကျော်အမရဗူရာမနှဲဆရာကြီးဆရာထက်နှင့်ဆရာငင်း၏ဂီတကိုမျက်နှိုးစွာတိမှုတ်နေကြသည့်ကာတွန်းမောင်ဝင်းဖေစန္ဒယာမောင်သိန်းမောင်စသူတို့နှင့်လည်းတွေ့ဆုံမင်းမြန်ပါသည်ဆရာငင်းကြောင့်နှင့်ဆရာငင်းသချင်းများကိုကျမစုဆောင်းနေသည်ဟုကြားသဖြင့်ဝမ်းသာနေကြသူတွေလာရောက်ကူညီသူတွေမှများလှသောကြောင့်အလွန်ကျေးဇူးတင်ဝမ်းသာစရာကောင်းပါသည်အထူးပုဂ္ဂိုလ်များကဆိုပါလျင်ဆရာငင်း၏လက်ရာများမူမှန်မှန်နှင့်မပြောင်းမပြတ်ကျန်ရည်ရေးမှအရေးကြီးလှသဖြင့်ယခုလိုစုဆောင်းရှာဖွေ၍ရသည့်ကာလ၌မူမှန်ကိုစာသားရောဂီတပါစုဆောင်းဖော်ထုတ်ပါ၎င်းတို့တီးမှုတ်၍ပြပါမည်။တချင်းကိုတက်ယူပါ။ဘဲသူဘဲဝါသည်ဂီတတင်ဂီတဖြင့်ရေးနိုင်ပါသေးသည်။ရေးပြီးဘလော့ဂ်လုပ်၍ထည့်ပါ။ဆရာငင်းဤတချင်းများဟုဆိုပြီးစာသားမှားဆိုခြင်း၊စီးမှားတီးခြင်း၊အလိုက်မှားနေခြင်းများမကြာခဏကြားနေရပါသည်။အမှန်များပေါ်ပေါက်တည်တတ်အောင်ကြိုးစားပါ။သူတို့တက်နိုင်သည့်ဘက်မှအစွမ်းကုန်ကူညီပါမည်ဟုအားတက်သရောပြောကြားကူညီရှာကြပါပေသည်။ဤယခုစုဆောင်းရရှိသည့်များကိုစာအုပ်ကလေးလှုပ်၍ရိုက်နှိပ်တင်ပြရ၌အားလုံးဆုံးပါပြီလားမင်းသည်မင်းထိုက်သူများကိုမင်းမြန်ပြီးပါပြီလားဟု၍မေးပါလျင်ကမလှန်ရသေးသည့်ကြောက်တုံးမကြံတော့ဟူသည်မျိုးမပြောနိုင်ပါကျမမတွေ့ရမမေးရသေးသူတွေထမ်းမှန်ဖြည့်ဆွက်နိုင်သူတွေအများကြီးကြံရှိပါအောင်မည်ထို့ကြောင့်အကယ်၍စာဖက်ပြိဿကလက်ခံသဖြင့်ဒုတိယကြိမ်ပြန်လည်ရိုက်နှိပ်ဖွဲ့ရာအကြောင်းများရှိပါကထပ်မံဖြည့်ဆွက်စရာများရရှိအောင်မည်ဟု၍ပင်ယုံကြည်နေပါသည်လို့သူ့ရဲ့အမှားစာထဲမှာပထမအကြိမ်ရိုက်နှိပ်ခြင်းရဲ့အမှားစာထဲမှာထည့်သွင်းရေးသားဖော်ပြခဲ့တာဖြစ်ပါတယ်။အဲ့တော့ဒီပြည်သူချစ်သောအမှုပညာသည်များဆိုတဲ့စာအုပ်မှာဆရာမကြီးကဒီအမှုပညာသည်တွေဖန်တီးရေးဖွဲ့ခဲ့တဲ့ကပြသုံးတော်ခံခဲ့တဲ့အမှုပညာရက်ဒီဘာအမှုပညာနဲ့ပတ်သက်တဲ့အကြောင်းအရာတွေပေါ့နော်သဘင်ပညာတွေတချင်းရေးဆရာစသဖြင့်ပေါ့နော်သူတို့ရဲ့အမှုပညာတွေကိုဒါမကစာသားတွေတချင်းတွေကိုပါဆရာမကြီးကထည့်သွင်းပြီးတော့ရေးသားထားတာဖြစ်ပါတယ်။ဆောင်းပါးထဲမှာဆရာမြတ်မငင်းရဲ့အကြောင်းဆိုလို့ရှိရင်လည်းဆောင်းပါးထဲမှာတချင်းတွေအများကြီးပါပါတယ်နော်ဒါပေမဲ့ကျမကဆရာကြီးရဲ့တခြင်းတွေကိုတချို့တွေကိုပဲနားထောင်မှုပါတယ်ကြားဘူးပါတယ်တချို့တခြင်းတွေဆိုကျမလုံးဝမကြားဘူးပါဘူးကြားဘူးခြင်းမရှိတဲ့တခြင်းတွေလည်းအများကြီးပါပါတယ်အဲ့တော့ကျမသိတဲ့တေးသွားအလိုက်ကျမနားထောင်မှုတဲ့တေးသွားအလိုက်ကိုသိတဲ့တခြင်းတွေကိုတော့ကျမစာသားထဲမှာတေးသွားအလိုက်ကလေးဖြစ်အောင်ပေါ့စူးစမ်းပြီးတော့ဖတ်ပြပါမယ်ကျမသိမိခြင်းမရှိလိုက်တဲ့တခြင်းများကိုတော့စာသားအတိုင်းသာဖတ်ပြခွင့်ပြုပါလို့တင်ကြိုတောင်းပန်ပါရစေရှင်ကျမဖက်ပြသွားတဲ့အထင်မှာ
ဒီသေးသေးချင်းများနဲ့ပတ်သက်၍အမှားယွင်းတစ်စုံတရာပါသွားခဲ့သည်ရှိရင်တော့ကျမရဲ့အားနဲ့ချက်ကြောင့်နားလို့နားလည်ခွင့်လို့ပြီးတိခံပြီးတော့မူကြပါရှင် မြမတေဂီတာတမိုင်းတွင်နှစ်ကာလရှည်လျားစွာတည်တဲ့ကြံရင်းမြစ်တတ္တိများရှိသောမြမတခြင်းမြမတခြင်းမော်ဒန်ကလပ်စစ်များကိုတီကုံးရေးဖွဲ့သွားခဲ့သည့်မြို့မငင်းကအသေးစောရေနှမျောထိုက်သည့်မြမတာကောင်တူပါပဲ။ဆရာငင်းသည်အနုပညာပါရမီထူးသူဖြစ်သည့်ဖြင့်အကယ်၍သာအရင်းရှင်စနစ်အတွက်ဆရာငင်းလိုငယ်ရွယ်သေးသူကိုစည်မပေးလိုက်ရပါကဆရာငင်းသည်ယခုနေအချိန်၌သူ၏မန်တန်တာသည့်မြမဂီတာကို ကဘာဂီတာနှင့်ရေမောင်တန်းနိုင်ရေးဆက်လက်ကြိုးပမ်းနေုံမြီမုတ်ချဖြစ်သည်တို့ကြိုးပမ်းရင်သူကပူဇာငါကပူဇာကြမှုများကြောင့်ချစ်စပွဲစမ်းကြယ်သည့်မြမတေးတခြင်းကလေးတွေကိုလည်းတပုတ်ပြီးတပုတ်တီကုံးရေးဖွဲ့နေုံမြီအေကံဖြစ်ပေသည်မြို့မဆရာငင်းကိုပြည်သူကတည်သည်မှာတခြင်းရေးဆရာဟူ၍သာတည်ကြသည်သို့သောဆရာငင်း၏ရည်မှန်းချက်နှင့်သူ့တသက်လုံးအချိန်ပြည့်ကြိုးပမ်းသွားမှုသည် ညမဂီတာကိုကဘာဂီတာအဆင့်သို့မြင့်တင်နိုင်ရေးတိုးမြင့်နိုင်စေရန်စင်ဖိုနီကောမြမအတန်ဆုံးတီဝိုင်းကြီးတဝိုင်းဖွဲ့စည်းနိုင်ရေးသာလျင်ဖြစ်လေသည်။အီမန်ချက်အောင်မြင်ရေးအတွက်ဆရာကသူ့တွင်ရှိသမျှအင်အားနှင့်အစွမ်းအစာကိုတွန်းလှဲ၍သုံးသည်။သူ့တသက်လုံးဇွဲကြီးနှစ်ဘဲကြီးနှင့်မဖြစ်မနေကြိုးစားသည်။အစင်ရဲ့အမျိုးမျိုးကိုဆရာကမတုံမလောက်ခံသည်။ငက်ပြတ်မှုကိုရင်ဆိုင်သည်။ တို့ရတွင်ဆရာကြီးမန်းချက်ကြီးမအောင်မြင်မီလှေပြေးတုံးတက်ကြွရသလိုဆရာငင်းသည်သူ့ကောင်းဖြတ်ယူလိုသူတို့၏တန်ကိုဆက်လက်မခံနိုင်တော့သဖြင့်သူ့ကိုယ်သူတတ်တည်လိုက်ခြင်းဖြင့်အရင်းရှင်စနစ်အတွက်အစတေးခံသွားရရှာလေသည်ဆရာငင်းသည်မြမဂီတာကိုကဘာဂီတာများနှင့်ရေမောင်တန်းနိုင်ရေးကိုသာအမြဲတမ်းစိတ်ကူးလှုပ်ဆောင်ရင်းကအခြေအနေ၏တောင်းဆိုချက်အရတခြင်းများကိုရေးဆက်ပေးခြင်းဖြစ်လေသည် တူတက်တက်တာ၌သူညံစွမ်းရှိသမျှသူကိုယ်စွမ်းရှိသမျှကြိုးပမ်းသွားခြင်းသည်မြမဂီတာဝိုင်းဝိုင်းကြီးဖွဲ့၏ဖြစ်သည်မြမတခြင်းများကိုရေးဆက်သွားခြင်းသည်တွားရင်းလာရင်တွားရင်းဟန်လွဲလှုပ်ဆောင်သွားမှုများသာဖြစ်သည်သို့တော့သူ၏မှန်ချက်သည်အကောင်အထည်မပေါ်ရသောကြောင့်တွားရင်းဟန်လွဲလှုပ်ဆောင်ချက်ဖြစ်သည့်တခြင်းကလေးများရေးဆက်တည်ကုန်းထားခဲ့ခြင်းကိုသာစုပ်ကံ၍ဤနေရာမှသူ့အနုပညာ၏ကို တစေတစောင်းချီပြီးချီးကျူးဝေဖန်ရမည်မှာစင်စစ်တော့ဆရာငင်းပေါ်တရားတော်ဝေဖန်မှုပြုရမည်ပေသို့သောဆရာငင်းအတတ်နှင့်ထင်ရှားရှိလျင်လည်းဤအဖြစ်ကိုခွင့်လွှတ်မည်ဟူ၍ပင်ယုံမိသည်အဘဲကြောင့်ဆိုသောဆရာငင်းသည်လောကဒဏ်ဤအချောက်အချားကိုတသက်ပံလုံးကြံ့ကြံ့ခံ၍သွားနိုင်သူဖြစ်သောကြောင့်မှာပေသည် ဆရာငင်းရေးဆွဲထားသည့်ပကြီကားကိုမြင်မှုသူတို့ကဆရာငင်းကိုပကြီးဆရာပဲဟုဆိုသည်ဆရာဘဘူးလက်ရာကိုမြင်မှုသူတို့ကဘဘူးတွင်တကယ်တော်သူဟုပြောသည်ဆရာငင်းတခြင်းတွေကိုကြိုက်ကြသူတို့ကဆရာငင်းသည်တခြင်းရေးအကောင်းဆုံးစာရေးဆရာဟုဆိုသည်မြို့မဝိုင်းတော်သားများကမူဆရာသည်သူတို့အတွက် တခြင်းနဲ့အတူတီးခွက်ကိုပါယူလာ၍တခြင်းရောတီးခွက်ပါဖော်သူကွန်ပိုဇာဟုဆိုမည်ထို့ပြင်ဘယ်သူကဘာတီးဘယ်သူကဘာကိုဘယ်အချိန်မှာဘလို့ဝင်၍မှုတ်ဘယ်အချိန်တွင်ရက်ဟုတီးခွက်များခွဲခြားပေးပြီးတီးဝိုင်းကလည်းအတန်ဖွဲစီမံခန့်ခွဲပေးသူ arranger နှင့်ဝိုင်းထင်းသူကွန်တက်တာပါဟုလည်းဆိုကြလိမ့်မည် သို့သောဆရာငင်းနှင့်အနီးဆက်ဆုံးအခင်မင်းအရင်းနှီးဆုံးတေးတပန်တတဆုံးလက်ပွန်းတရီအရှိဆုံးဆရာငင်းကိုအတိဆုံးမိတ်ဆွေဦးတန်ကမူဆရာငင်းသည်ပကြီးဆရာလည်းမဟုတ်ဘဘူးဆရာလည်းမဟုတ်တချင်းရေးဆရာလည်းမဟုတ်ပါဤလုပ်တွင်မှာဆရာငင်းကအမြင်မတော်သောကြောင့်ကြည့်မနေနိုင်၍ဝင်လုပ်ပြီးသွားခြင်းလုံးမြည်သူမရှိ၍လုပ်ရခြင်းအာအာမနေတတ်၍လုပ်ကြည့်ခြင်းသာဖြစ်ပါသည် သူဖြစ်ချင်သည်မှာဘာမှန်းမသိပါဆရာငင်းသည်အတိခတ်လာသူဖြစ်သည်သူ့ကိုကြည့်ရသည်မှာအဘိဓမ္မာဆရာနှင့်တူပါသည်သူသည်အလွန်လေးနက်သည့်အဘိဓမ္မာတရက်ကိုရှာဖွေနေသူသာဖြစ်ပါသည်ဟုပြောပါသည်ဆရာငင်းသည်တခြင်းတစ်ပုဒ်ကိုရေးဆက်ပေးမည်သူမရှိ၍သို့မဟုတ်သူ့ကိုပူဇာသူများက တောင်းဆိုရေးဆက်ပေးခြင်းဖြစ်တော်လဲသူကထိုလုပ်ကိုသူ့အလုပ်ဟုထင်သူမဟုတ်ပေ
Yes, baby, to the chin, made on mount on yard, to her shay lady. Tojang, the chin sakainua, to the chin, oh, pay at the eka, nena matada we, to her yet thou yezzy din be my daughter yaddy. Yezzy din la bali and me, nena chins I be, the peda in yanago, says it you a pay one day dimaho. To yes, a laddy, the chin assin, say addy, to me anago, the peto let ali a gavin, gang on ye name, the chin, oh, to addy. At the account, to the tingle, to her soap down on the lame hobby. So that to do will call you, so then, who kindly am, to her a like go, mostly I named Jesse, Dizzy I named Jesse, Timo, a damn jabby do I do, Pilady. Sianing up, the tentable go ye with a ye big eddy, to low teniga e low maho. Maluagi na ye, a niemadoy, when ye be jimmy up your daughter. Told the chin dwet, the chin ye ga ya ye so dob ya the nama. See a name po, a long jetty gaze up your baby. See at the chin yazu di, ye ga the yard the chin, mamma yave, ye be yadi the chin rip your lady. See a name the night. You ma do ya poe dwet. The chin boem ya dwet. A song yang ye boem ya dwet. The yard doing ye men am in the meal, this so yan dwet. Yo shing gam ya dwet. A day poem ya dwet. A new dani. Lula ye, Ninja ye, May ye way, May mount ye way, Sadi, Treju, Jow Yam Yadwe. And ye, Zet, Piazani, Sangwan Yadwe, Sadapin, a Jow Yam, you mule drap. The chin book bound, Penea ye said big eddy, Madi ye be target lady. Eat the chin yang along, so say out your cook car, portal nine new machine, penny baby. See, I name is a knee, Dada Miniaga, so on Madi. Numa Duria, Puejiga, do, ma, so amadi. See, I name it, lepondri, she do miagale, so amadi, vepianidi. Yendo, see at the chimia, and let Jepia ninja night, see at the so gebu dumia, see at the low, dimokea dumia, see at dingy damia, lower she de dumia, Yakuta, she needy daughter. Yinje mutana ma, Kamagata view, see at the chim mumemia, tears of megans or portray ye dwell. Susie Dainzi Bahu died on a body. See, I knew ye get the tingly ready. Yamagi down night, gala at a di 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 Tong, the ting y de doa line ne dequa hu yue, don't mind she baby. E don't mind alone when Jashi is what did and I need ye do pa she bahama. The chantable di, nigga la janya on Luriga. You know so mess what di so nigh me di. Sianya ye said di the ting a lady night. The ting a boat or yam yadi. Pop ya ba ye do it on your salon in yez only go do ya ba me. ตรุอนอกနိုင်ငံများတွင်တချင်း၏အလိုက်ဒီလုံးကိုရှာဖွေသူကတူထိုဒီလုံးကိုစာသားရှာ၍ဒီကုန်းရေးဆက်ဖြည့်ဆွက်သူကတူဘယ်တူရိယာသမားကဘယ်ကွက်၌ဘယ်တို့ဝင်၍ဒီဘယ်ကွက်ဘယ်တူရိယာကိုယနာထားဟု၍ဝိုင်းချင်းနှင့်တိမုံမှုတွင်အတန်စီမံခံွယ်ပေးသူတူဝိုင်းထင်းသူကတူသူတောင်းဝင်နေသူငန်းတက်ယူပြီးလုံဆောင်လေးရှိကြသည် ສຽງຍິງມາກະກີຕາຕັງໂກແລຕູເປັນຊາຍາດີຕະຊင်းສາດາໂກແລຕູເປັນຍີຍາດີດີວາຍຫນ່ວຍເບດູຣິຍາທະມາກະບາໂກເບໄຈໄນດີເບໄຈຫນ່ວຍຍັດທາສູດີໂກແລຕູກະເປັນຊີມັນຄັນຄວ້ຍຢາຢູ່ກລາຣິເນັດຫມົກທະມາອັດແວຫມົກສຽງຍາກີຕາຕັງເກດາຕະຍໍອັດແວດີສຽງຍາກີຕາຕັງເກດາ Trumpet Adwet, Mosia Gita Tingeta, Sadapin, the Uzi Diosi Gita Tingeta lay, the USC Gura Yibia Didi, Tojang, Sianin Ma, the Dam Mount Toyadi, Yamaga, Besaqua, Pia Dainty down when you yadu Pilady, the Cardian, Dimo Nidu Yamashiwe, to go right when be Dimo Bila Yajin, Dimo Nidu Yago, Dinja Biajin, Le Shia Didi. Yama di wine, Nidia gala adre night, the zone de ya, tutu tata, piangle la mufu ye, machida la shini de dole. Dumyanang and jimia ringa, digi da ya night, piangle bubian jaji, miaji pipoli, a shita libi. E pico, sianinga, gangswa di mebulia, yama hem, yama mu, yama adreko, mia, ye badi, yama the chin, bibi nini miago. Shin ne kit, bangu baby, kinni leoniza, si gong ye puege lady. Sianyang the tingling yadi. A down yard the yago ye poet in view yard night. Pati bong jangle the chuggle poor the loo, sabbaty gale the coop yang poet eddy.
อีหันมาญมะตะเชิงจีตะเชิงแก่ญาတွင်လည်းမရှိခဲ့ရခုခေတ်ပေါ်ကာလာတะเชิงญาတွင်လည်းမရှိသည်ဆရာငင်းကသူ့မူဖြစ်နေတီတွင်သည်ဟန်သစ်ဖြစ်လေသည်ထောင်းကိုရာ၃၁ခုနှစ်စီလောက်ကမန္တလေးမြို့ရှိမြို့မတူရီယာဖွဲ့သည်ခွေးတစိတ်တပြားကုမ္ပဏီနှင့်တပြားဆန်တပြားတွင်းရန်စားကြုပ်ပြီးတပြားများတွင်ခဲ့ကြသည် ထိုတပြားများအတွက်တခြင်းကိုနန်းတော်ရှိဆရာတင်ကရေးဆက်ပေးရန်ဖြစ်လေသည်မြို့မအတင်းကတခြင်းတစ်ပုတ်လျင်တပြားသွင်းသည့်အတွက်ငွေတရာကျပ်ရ၍နန်းတော်ရှိဆရာတင်ကိုတခြင်းတစ်ပုတ်15ချပ်ပေးပြီးမြို့မအဖွဲ့ကအရေးခိုင်းလေသည်ဆရာတင်သည်အချို့တခြင်းကိုအချိန်နှင့်ပေးတော်လဲအချို့ကိုကအချိန်နှင့်မပေးလား တခြင်းမရ၍တပြားမသွင်းနိုင်မဲရှိသည့်အခါအဖွဲ့မှာကုမ္ပဏီနှင့်စကားများရသည်ဤတွင်မျိုးမအတင်းသားများကဆရာတင်အားသဘောတော်ပွားနေကြသဖြင့်ဆရာငင်းကဤသို့ဖြစ်နေလျင်တခြင်းကိုသူရေးဆက်ခဲ့မည်တိကျမည်လားဟုမေးသည်အတင်းသားများကကောင်းရင်ဒီမှာပေါ်ဟုပြောကြသဖြင့်ဆရာငင်းသည်ခင့်အိမ်မက်ဆိုသောတခြင်းတစ်ပုတ်ကိုရေးဆက်၍ယူလာခဲ့လေသည်သူ့တခြင်းက ဒီတဲ့ချင်းကတော့ကျမကြားဘူးချင်းမရှိရတဲ့အတွက်ကြောင့်စာသားအတိုင်းသာဖတ်ပြခွင့်ပြုပါရှင်ခင်အိမ်မက်ခြေစင်းတိမ်ပြမင်းလာရှိန်ငါတန်းနဲ့ချမ်းမပြည့်တပြေငုံငွေနှင်းယုံမှာရံဝါဖြော့ဖြော့အလင်းရောင်မှုံပြာကြီးအိတ်ဆောင်လေးသာဆက်ရခန်းဝင်ညင်းငွေလာ၍ကိုရီးမဲမှာမျောကာတန်းတရောင်မိသည်အိတ်တောင် ပညာငိုင်းကမြီသူတို့ချင်းကြိတ်ကြတဲ့တကြီးကြီးအိမ်မရစိတ်ကမောင်းစီငြင်းယောင်မိလာပါသည်။တွားကလေးမပေါ့တော့ပြုံးလို့ပလီညနာမထားတဲ့ပေါင်ရှင်ကျမကိုစေးစေးကြည့်နေခွင့်လို့တနာဖို့တောင်းပန်ပါရစီ။ခင်ရဲ့ကြည့်သူဆိုသလားလှသူဆိုသလားကြည့်သူဆိုသလားဘာကြောင့်တလောက်တောင်လှနေတဲ့အလှတွေဝီ မြောက်လိုက်တာအလီလီတော်တော်ကြာသူမြောက်လို့ညွတ်လောက်ပြီဆိုရင်အမျိုးမျိုးထွင်မှာညနာကမချုံမချင်းကန်းတက်တော့မယ်လို့ထင်သည်အိမ်မက်ထဲမို့တော်တော်သည်ဒီအိမ်မက်မယင်မောင်မင်းကြီးသားနဲ့ဧကနအတွေ့တော်မြင်ထိတ်စရာအလိုလိုရင်ဖို့သည်သို့တော်စိတ်မှာရှင်မလို့ကြီးဒီအိမ်မက်အတိုင်းမှန်ရပါစီ လေပြေလေးညင်းစော်သွင်းရိုက်ချီတရွေ့ရွေ့မိုးဝေဆောင်ခဲ့သည်လေပြေလေးညင်းစော်သွင်းရိုက်ချီတရွေ့ရွေ့မိုးဝေဆောင်ခဲ့သည်တော်ရာယုံမှာကြော်ကားပြေးလို့တရေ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 လဲလဲမှုံလို့ရီတော်ရာယုံမှာကြော်ကားပြေးလို့ရေရေလဲလဲမှုံလို့ရီမေးတမိတ်မိတ်အိတ်ဆက်မပြော့တပြော့စီမောင်မေးမသားပါရန်ကားလင်းအရှင်းမင်မတော်သည် တို့ပေမဲ့လဲသူ့လက်ချောင်းကဆင့်နှမောင်းမသားကပြီ။ကမြင်ကျော်ပွေလီအိမ်မက်ထဲမို့တော်တော်သည်ဒီအိမ်မက်မယင်မောင်မင်းကြီးသားနှင့်ဧကနတွေ့တော်မြီထိတ်စရာအလိုလိုရင်းဖို့သည်သို့တော်စိတ်မှာရှင်မလို့ကြီးဒီအိမ်မက်အတိုင်းမှန်ရပါစီ။ ညမတင်သားများကဆရာငင်းရေးဆက်ခဲ့သည့်တခြင်းသည်တီး၍ကောင်းသည့်တခြင်းတစ်ပုတ်ပင်ဖြစ်ရမည်ဟူ၍ကမူလကလေးကယုံကြည်ပြီးဖြစ်လေသည်။သို့သောဤစာသားမျိုးဤစိတ်ကူးမျိုးနှင့်ရေးဖွဲ့ယူလာခဲ့လိမ့်မည်ဟူ၍သူတို့ကအလင်းအမြင်မမျောလင့်မီထို့ကြောင့်ဆရာငင်း၏လက်ရာကိုအံ့ဩသဘောကျခြင်းအပြေးအဝါနှင့်တပြားသွင်းလိုက်ကြလေသည်။ ဆရာငင်းခင်အိမ်မက်မှာကောင်မလေးတယောက်အချက်အချောင်းစိတ်ကူးနှင့်ယူနေပုံကလေးကိုဖွဲ့ရေးဖွဲ့ထားသည့်တခြင်းကလေးဖြစ်သည်။သို့တော်သူ့တခြင်းမှာရခင်ကရေးဆက်ကြသည့်ကာလပေါ်တခြင်းတွင်လည်းမတူရှေးတခြင်းကြီးတွင်လည်းမတူဖွဲ့လာပုံဟန်ကလေးကိုကစမ်းပြီးစမ်းတလောက်လည်းလှလေသည်။ကောင်မလေးတယောက်သူ့အိမ်ခန်းနှင့်ပြင်းပြင်းနဲ့လှရင်အိတ်ဖို့ကြိုးစားတော်လဲအိတ်တောင်ဘက်ညောင်ငိုင်းတွေကလေးတရွေ့မ
lady. Chituma, ain't that night? Tu go ye ye di di ni do da, tu ga mani da do di ni, pyo mi pyo ya, chine du ga, la lo di di hu pi lady. E miao bin ta go, the bo ta mi li, tu ga ganda ni the bo shi di. Do do, e di ma, ain't ma mia pi yue, ain't ma dime tila mi go le sh so di, tile pi satan di, to a kai, lady lin yin ya dai la yue, la go de mia pong do a bian bi, megane, e pyo do a bian ni. A bion lime, a memma bianni.
เอ็มแม่เจ้าหน่อยชุดดูกันดูกูไปพอดีอ่ะไปเขียนอะไรดีเอ็มแม่มาเจ้าเสียจีบชุดดอเลยแต่พักกันเลยเจ้าอยู่ที่พ่อจานี่ดีหูเสียงเงี้ยเจ้าอยู่ใจใส่กูเพียร์ยังเดียร์นี่ดีกำมาเลยเลยกำมาเกลี้ยเดียวจังหูป้าป้าชาชาด้วยลงเลี้ยงเนี่ยปงเจ้าไปจีกันเลยเด็กเชะ เที่ยวยี่ท่าเลยดีตุนยารีย์ท่าดีเอ็มแม่เทก้าลูกยูนี่ด้วยดีแต่เชียงยาชีจ้าบาดีโตโตเสียงยิ่งเข้มแม่นิงาไม่ดูบาลีชานาจ้าบาดีเสียงยิ่งนี่อีแต่เชียงกะลีทบอุดเวมาเวมเชียงไม่เจียบีสุดโตเชียงข้าวกบยาดียาดีอูรูกูพอดีพอเลยบาดีไม่ลาเจียบีสุดโตป่าวเวนเจมูกาวเงงูพอดีพอเลยบาดี กามาลีเอ็นดีแคมเปญเนี่ยเป็นงานใหญ่ดีเงาไงจ้าอย่างดีติการจริงใจแต่จีจีเล่าเผยวิธีทัดเพียงอาชีพมากเลยเดียวชื่อเสียงยูนิบงูพี่ส่งน้องลูกอดีตน้องแข่งกันในเด็กว่าเตรียมยาทาเจมส์เลยดีนิวมาเผยตามยาดีเสียงยิ่งอีส่วนสามยาโกมีอาทิตย์แต่พอจ้าจีจ้าโตเช้าแต่เช่นที่บอกบีดบอกถ้าอยู่ยี่บีบ่าวหูดังสุดเพียง เสียงยิ่งดีในยาวเทชิดาบดานาเสียงวงกระโดดซาดีแต่เชิงกะลีรีกูสั่นเลยเสียบียาดีตัวนี้ตัวมีเยื่อโตแต่เชิงเสียบเชคยาดีทุกเกตุยี่เป็นลายดีค่ะเสียงยิ่งนายเจนดูดูคุชเลยดีทุกเจนดูมา บางกุลอย่าลอยตัวก็ตัวมีอันนี้มาดูรักกูแรงค่อยเวลบียาจันดี ตัวดีทเวนบุโกส่วนในเวจีจีเนี่ยเราสั่งพบยาดีทูจ้าเสียงยิงอ่ะตัวเชิงกะลีรีโกตัวมีอันเนี่ยสกลงเรียนเช้าอดวยคอเรียนกวยอ่ะกีดาเดนเวนตัวมาดูอ่ะจูซาเป็นซาลูเลยดีเสียงยิงนี่อีดูดีทเวนดีค่ะตัวมีอันไหนเงี้ยล่ะดีมีอ่ะกูเจนคู่อยู่บีกูเนี่ยมาเอสเซตีลาเอสเซตีลามาคุยจ้าแล้วแต่ยังจะเชิญลมอยู่กูไม่รู้ ตัวก็ไปดูสิ่งผ้ากางหูอยู่ดีพี่สิยามาเห็นพี่เอากงเด็ดยันเธอดูพี่ดีทบีนยามาเอาในกางสูตรมีอะไรเสียงยังไงสวยอยู่สกายเธอตัวเองพัสดุยไปเธอดูพี่เลยดีมิงลาวาชินที่นี่พี่ยามแม่จังยังไงรอเสียงจีมีมาเนี่ยจังหูดูดีอะไรนี่เนี่ยสับพี่ยามมาพี่ไป ปัจจุบันมาเสียงยิ่งมากยิ่งแต่เช่นสัตว์ยิ่งเสียเขียบบงอาจารย์ยิ่งเห็นว่าพัฒนาเกิดอะไรไปเลยที่นี่มารอเสียงยิ่งแต่เช่นยิ่งเสียบบงด้วยข้อบงยิ่งได้เตรียมบงนี่เนี่ยเป็นตัวพิโรเสียมาจีรูรูดอมมายิ่งได้เตรียมทาราดีกูสับพัฒนามาไปเลยเช่นเสียงยิ่งยิ่งเสียลาดีแต่เช่นยิ่งดีที่พ่อเห็นนั่นเลยเส้นเด็ดมาหกดี สกลงตรงนู้นยาวเลยประตูนี้มาไม่ดูเอาเสียงยาวกลางมือดีกูดูยาดีดีแต่เช่นสาธารณ์ด้วยยี่พ่อดียี่ยุ้ยเฉยพ่อดีมูดัดด้วยเสียงยิ่งดีลูกอดีหูสูงเลยเสียงสาสูนั่นเช่นเอาโน้ลูกปกุมยาสะสูทาดียาดูจะไปลงมาสะจะพูดสักการเป็นสักการที่เอาเทด้วยสะสูงดูพี่ตะเพียนอีเนียนายตุ้งส่วนสามมาเย็นลงลาดีหูเย็นเป็นสุยาเป็นนี้โตโตเจ้าวันเดาเลยเอาเมียมาไปดี เสียงยิ่งแต่เชียงยานายซาตานี่เนี่ยเย่พ่อเบิ่งมาอยากคู่กาละไปดูเนี่ยมาดูอารมณ์กางนี่พ่อเรียนพี่บาดีเสียแต่เชียงเวกูซาตานี่เนี่ยพ่อเวจีนี่สูเลียเสียงยิ่งนี่เนี่ยมาซาเป็นเนี่ยมาสักฮากูอารมณ์นั่นจะดูพี่ดีกูตัวยามีเนี่ยมาแต่เชียงจีแต่เชียงแง่ยากูเลยอารมณ์ที่มีเขามีเห็นสิดี ทบีตัวเรียนลงจอยว่าดีเนี่ยมาสักการ์ดเลยสิเลยดีหูยแต่เอ็นดอมเนี่ยนี่พี่ดีเสียงยิ่งแต่เชียงสาดารุ่ยเรนไห้เนี่ยมากับยาเลงอ่ะแต่เชียงจีแต่เชียงแข็งแป๊บเดียวจู่ยูริยามยาเรมาอนุอัลละแค่เทสกลงยากูเลยด้วยนายนี้เนี่ยมารู้อีพี่นี่จะสักการ์ดสักพ่อเมียสู้ยูสักการ์ดเต็นสามเจ้าเมียใครนั่งเจ้าเมียกูเลยด้วยนายนี้ ปองดูเป็นสามยาเลยด้วยยามีอยากคุกเข่ารูรูปย้อนในใจสักคำยาพงจีสักการ์ดาสักการ์ดเป็นสักการ์ดจะพูดสักคำยาเลยด้วยยามีเสียงยิ่งดีบ้ามาสู้ตู้เนียเนี่ยดูอารมณ์แอนจ้าบางวันเอาชาวพุทธต้องลงท่าเด็ดเพียงตู้ยุ่ยเจดีก็มุดีเส้นตลอดกลางในบีดีเสียงยิ่งยืดดีแต่เชียงยามาแค่จะรู้สูรานี้เสียงยิ่งอ่ะหกแข็งยืนในนี้
สาดีด้วยสาดีแม่แต่เอาเฮไลจ้าองซูสุลินเลยโดบมารีเลยแต่แกไม่เคยดีลูมิวบากลาหูยคือลูรีนี่ใช่ตะโบเป่าแต่จ้าลาเอาเฮซวยไหนหนูเลยพี่ดีหนูจ้าองซูหนูจ้าองซูยินจ้าองซูสุลินเลยเอาเฮียเอาหนูเอาหน่วยเอาเฮไหนหนูพี่ดีอ่ะชิโก้พ่อยาเรนเลยเสียเงี้ยพ่อยามาลงเส้นใจวิเนี่ยลูกพ่อยาเรนเลยเสียเงี้ย เสียเงินดีตัวจีโร่เนี่ยลูกเวียชิลาดีเสียเงินดีตัวจีโร่ลูอาลูดีเยล่ามอลาชิลาหน้าลานี่เรื่องดูมั่วโดดตัวเดียวดีเช่นตัวกลีดีเช่นยาดีเด็กแก่ชวนเด็กแก่ตัวยุ่ยเด็กแก่หาตาปาลีดีเสียเงินอ่ะนั่นเช่นนั่งเด็กเช่นไหนปอนุยลาเนี่ยเงาตัวเปลี่ยนจำมาแต่ตอนหูดอนนั่นเช่นนั่งกูรันยิ่งเสียดีอยู่ดูไปลงหูเทือดเวียนท่าผมมา พ่อเวียนจ้าเนี่ยบีอาเชยสักกะลงเปียเปียตะเพียอีเยรูดีบีเลนตัวตะเชียนอีเดซี่เดทีตาพิลาบีนั่นเช่นนั่งตะเชียงอูสุยาบามะเยรูซาโซนั่นเช่นนั่งอีซาเปียตัวกูเลยเคลูโรวาปอมโมเลซามยานุยาดีนั่นเช่นนั่งตะเชียงยังเมย์ยามาซาดีตัวซาดีเมมยาเลยแต่เจ้าวันจวนลายาเปียนีเสียเงี้ยเสียดียูตะเชียงอูจีเลนยูอีเชซิน ย้อนสู่มูพี่ใหญ่คาเบียวใส่ใส่ไปมาผมพี่นี่เนี่ยแบบอยู่เรื่อยมาเล่ไปกูอยู่เฉยๆเล่าท่าเฉยๆดีกูด้วยอย่างนี้ลาดูเป็นรู้ไหมในหัวตาเชื่อมาเชื่อมาชิดเจ้าดูเงี้ยเลยอาซาชีวีอันจริงเพี้ยเชื่อเล่าท่าดีกูเลยด้วยนายมาดีเสียงนี้ดีแต่ส่งตะคุมาก้าวหนูยายากูท้องหนูอยู่เงี้ยดีค่ะอีอากว่ากายอยู่ดีหูยนั่นจะดูแมงอาตีนายนอเล่ เสียงยิ่งอยู่มามูลากะแต่ใจจะไปมูดายูเจมส์พี่ตู้ตีช่วยมูกะอันยาจีมีสังเทตุนทารีดอจังมูลาเนี่ยกวยพี่ดีมูลาเป็นมามาเป้าป้าลาดีอันยันเตอเตเตเนี่ยดูบาดีตู้ตีช่วยมูมาแต่แกลาวีมูลากะทับเป็นปอยเชื่อเสียงกันเลยดีเสียงยิ่งยิ่งเห็นอดเชื่อมาเขากันดีแต่เชื่อพี่ดีมาหากีดาโก้แล้วยูเชียงเลย ยิ่งเห็นโจสันนบ่ยิ่งสีโจต้องบ่ยิ่งเห็นบ่เลี้ยบหูยด้วยยาบาลีนี้เสียงยิ่งอ่ะเสียงยิ่งเห็นทั้งเป็นเบ็ดดูเสียงชาดีโซจิงโอยิ่งเห็นบ่เลี้ยบมาจ้าวยามยายาอยู่มาตายวียิ่งสีโจต้องบ่มาลาเจวีหูดอซาต้องลงกูตายอยู่บีตู้พัดามยิ่งเห็นอดเช่นทั้งเบ็ดยิ่งเสียชาดีมาอันนู้นเนี่ยลูกเวก้ามาดี เสียงยิ่งยิ่งเงาหมายิ่งสีโจเนี่ยยิ่งเงาเพื่อนเนี่ยลดละหูไม่เลี้ยมันลดแล้วเขาโน้กูดูหูละหูไม่เลี้ยเขาดีหูเพียงไหนนี้ตัวเดียวยิ่งสีโจกูโคมาชะยิ่งเงาเพื่อนกูโคมาชะตู้เห็นเห็นตู้ตีจ้าตีชวนท้าเจมส์พี่ยามาเดินอารมณ์นี่เขาปีติพิเศษไหนนี่สักคำยาตัวมียาพี่ตัวจังยิ่งเงาดีอารมณ์กลางนี่ตีเจนจะบอกพี่เนี่ยเจมส์พี่บาดี แมนเดลีมิวอันนี้จะยาพี่รอมีหูเลนเนลูดีเอค่ะเสียงยิ่งอีพูอุยดีตูดีแนมิวดีดีเนตเวมวยแกดูพี่เวตูแต่จะยาพี่โบเลนเนดาลูรอดีหูแต่ยาเรนตูมีเสียงยิ่งอุปยาดีอีเรนยูแต่จะยาพี่กันนี้ดีหูแต่ยาเลเสียงยิ่งอ่ะแนมิวรอหูดอแมนเดลีมิวเวตเช่นจะบอกกูยิ่งสักแค่ดี แมนเดลีมิวอีตมายงูพอดีอีตเช่นดีเย่พ่อบงแค่ยาตีดียาเรนเลยแซนามูนาทาลาวเบดีแมนเดลีมิวอีตมายมาเพียงสมัติงานยานาเดนตาตนาพิวเมโนมีลาวพิจูแซนามูคีบลูมากะเนื้อสวาพยาอาตนาลงเกตเพียงตามเนื้อสงูพิเศษลูดีอีเรนเนื้อสวาพยากะอีบลูมากะนาวนุยอินยาไน ตาตนาพิวเมพิลเดนหูแมนเดลีดังทรีมาเนยเยคุแมนเดลีมิวตียาดูและยูนิวบีพิาริดอทาดีหูสูบาดีโทโซเมงูเสียงยิ่งอ่ะพ่อบอกมาแนมิวรอช่วยยังก่อนแยกเพียงเจ้ากาวินชูรอมูไลดีเรนนาวน้องขานายเช่นเช่นตาตนาอดุนเชลูตีทงมามีลาวงยีดู สนามมุขีแม่ดังเสียงเป็นเหมือนเช่นพุ่มพุ่มใจแรงวุ้นสงกูทุ่มยาเกลือเย่ลุ่นลู่เรนและยงนองเงี้ยนัตมีมิวจีดีเอ็มเอ
Yari dogu sin, tin share is a gang ebin, nagem yome, judin, a tatin yin jaga, a tati jagami. Sana lavi a bain ye, ne shu mo a tata queen, the go piezon, piepu soni, yatin yadu a shin, gankan dine a ni, dido yadanabo ni bibin, who is a so gavadi. Jama dido a lago, maya redwe sada a lo dina, papia jingo, dikano mujabashin. Sana muki, the mango, e puemu tap, bo yu canya on, bo yu yin jiang, ye sapo malueva. Puin puin jang len, wu bans on, tu mia gay long, ye a ludwin, so do abidee. Sian yin is a galon yu, pear tea, lama yin jedigo, paw do the lo, she di abite body. Mahagida jam yarduin, mandalin yogo, puedi, mandala bon puet, mandala di, mingala di di mi, miaswa puet. Sabui puet say yang we puet, mingala au mu puet, say ni go to a kong babu, mia man ga yong babu, sang was ya babu, man yan we paint chaji, down sabu ba yuria, man down laya yuria, sadi ru shita badi. Sianyi, Namu Rodi, Yin Pui Rin Shin Yu, a pack canine lady. To Pui Ti Rilu Malay, Twati, Juadi, Doro Ni Song Zi Yu, Mandalin Yu Yi Gongu, Gomi Lady. Tuta Tana Wien Luvin, Tiro Muga Lady. Sagoya Zuni Lay Kidwin, Young Lady Ju, Nasa Dita the Manga Go Nip. A she long diju, Gababatawi, ne degree so near, Tia goes a child at the marsh dream. New ma at the empoamye, who you manalim yo dine bongo, but a wee ya, taupia libong malay, Yama the 10 years yaro, ye long ye get chep to be, along the mojas ya gown the equipped body. Sianyi, Yamazaga, Yama Waharago, Hope Bindu, Hoka you side dupe your body. Tojangle, do ye tadi the chinsa dago, a lueloe at chojo di solin, do got the mechani. Sianyinga, do the lozi ye, sasso di gong tadi miago, de de tata majemape, tea yan ye solin pissy, ba mamma di ye, bibi yang masolin pissy, majibi. Yaku, see at the chin yaw so be, did they chata masha pwebe, bautake ya lonely jadi nyago, see ya dealing him. Beg along ya, macame ya nine pinny me, madibi. See ya nyany, can see ya, dizzy ya ni ya night, can yanya, didi dendent. Yin yin jay jay yin in the loo, now jazzo, shrin jazzo, thaw jazzo so lingy lay, to go rang up. Lucio Luna Maholingaza, do the chin, and now a young yama, ho shwin need the chin yap to thee. Yaku sharp way, dreshi the miari, made our wee, pinch with them, a lab yang way, Lubio do, Lumine Ming way who do, a thaw the chin abo shidi, made our wee the chin ma, yet they eating a ego, mapia, yes, the madu do, the me madi, the needle, the day day way, Lumay manget, oo, part the chin. Yatiga, go you dream where ya di who, Yamaza daughter kunai so tadi. Yinza do lago, say ya ning up. Deep where ye di, say ya meet how we ring. Send a mong mingo, don't quite a quadrin, Joey, yatakam ya, down me lay daughter. See shrin the yarring, the me maga, yatiging ego, doubt the pin, the minkan yago, mweedy. Yatiga, do the me melin, lanyoga, galasoro, lato geno, see you zeda, who a data you no tidy. No buzo galimo, galingo, teso zoni, and nilaya dima, papa moye, yatigi, a loudry bonedi. Kale, linga la yere, boomolin, megans the pinch of daddy, who, nama megan yaga, young jadamo, sianinga, the me maniari, megan lonely adi, yatigi kenya. To the miga, boom of the car, seven way to you, yet they sent a calico noani, lumi madopic only. The Camari, Ginugama, song gone bought potty nanny who ye tardy. Yama, my lago poyari, Yamam yellow lardy, the me my in yellow ghetto lardy who so tardy. To down Sianyinga, the me my eat the meaty, yellow alone lardu pity. Jam a pia penny, gala dari, alone jammy the name of you, or zan young me the melangali yang. Neta jamya, mava, we lay a de diga, so down ya de di. Sianying made our wima,
ညမဆန်သည်သူမို့ပေါက်ပေါက်ရှာရှာတွေးတဲ့မြင်တဲ့သည်များလဲပါသည်စကလုံးပြောင်းသည်ကြွသည်တောသည်ရွှင်သည်မန္တလေးတွင်ဆရာငိမ့်တို့မျိုးမအဖွဲ့နှင့်အရှင်ပြိုင်ဆုံးအပျော်ရန်ဒုရီယာအဖွဲ့မှမာဃဒုရီယာအဖွဲ့ဖြစ်သည်တခါသောရှစ်မှတ်ကတည်းညောင်ရည်သွန်းပွဲ၌မာဃအဖွဲ့ကတူလိမ့်မယ်မထင်ကြနှင့်60ဆကွာတူလိမ့်မယ်မထင်ကြနှင့်ယင်ဆဆမာဃဒုရီယာဟူသောတခြင်းတစ်ပုဒ်ကိုစိုတီးပြီးကိုရည်သွေးရင်မျိုးမကိုပြိုင်သည်မျိုးမအဖွဲ့သားတွေကမခံကျင်ကြထို့ကြောင့်ဆရာငိမ့်ကအလှပြိုင်ပွဲတခြင်းကိုရေးဆက်လေသည်ထိုတခြင်းမှာယမုံနာငါးနှင့်ဂင်ငါငါတို့အလှပြိုင်ကြရာဝဲလက်ကသူသားလင်အလှဆုံးဟူ၍ဝင်ပြီးအသားယူသွားသည့်ထုံတိုင်းမြို့မနှင့်မာကအလှပြိုင်ရာတွင်သူသားလင်အလှဆုံးဟုဖွဲ့ဆိုခြင်းဖြစ်သည်မာကမောင်တွေကပြိုင်လာကြမှဖြင့်ကိုကိုကိုရုပ်ချောသည့်အထင်ရောက်ကကြွားခဲ့ကြအာယုံတော်လှဲ့ရ၌စင်ကိုင်းတော်မခိုင်းစင်ပြူတော်တဲ့အဝင်ခိုင်းကြီးအလကားလေကံနေကြခြင်းဖြစ်သည်စင်စစ်တယောက်ယုတ်သေးတဲ့ကကဲ့သို့သူ့ရက်သူလူဆွမ်းကောင်းလှုပ်ခြင်းမှာဘာကားမှတယောက်ထက်တယောက်မသားပါခင်းငါငါနှင့်ယမုံနာငါအလှပြိုင်ရာတွင်ခုံတပါပတိဥွှေလိတ်ကသူသားလင်းလှသည်တို့ပါလျက်ရေမချိုးရသည်ဟုပြောဘူးသလိုသာမိမိကဝင်ပြောလိုက်ခြင်းလှသည်ဤပုံကိုပြောဘူးသူမှာပညာရှိမဟုတ်ဘိန်းစားအနှိမ့်တဲ့ငတိုးဖြစ်သည်ဟုရေးထားလေသည်တချင်းရေးလျင်နန်းတော်ရှိဆရာတင်ကနန်းတော်ရှိဆရာတင်စီရေးသည်ဟုထဲ့ထဲ့လွန်းသဖြင့်ဆရာတင်ကိုလည်းကလိလိုသောကြောင့်အနှိမ့်တဲ့ငတိုးပြောတော့တာမဟုတ်ဘူးနော်ဟု၍ထဲ့ရေးထားလေသည်ဆရာငိမ့်တွင်အမှုပညာနှင့်ပတ်သက်ကမြောက်ကျွန်းသူထမင်းဦးကဲ့သို့ခက်မကုံသောအရေးသွေးများရှိသည်ဖြစ်ရာဘယ်သူမှသဘောမထားဂယုမပြုမိသောအသေးအဖွဲတစ်ခုကိုကောက်ယူ၍ဆရာငိမ့်ကထိုအသေးအဖွဲအဘယ်များလှပသည်ကိုလည်းထုတ်ဖော်ပြသနိုင်သူဖြစ်သည်အလွန်ရိုး၍လူတကာသိနေသည့်အကြောင်းအရာတစ်ရပ်ကိုလည်းစိတ်ဝင်စားဖွယ်ကောင်းသည့်ကိစ္စဖြစ်လာအောင်ချေမုံတင်ပြနိုင်စွမ်းရှိလေသည်မင်္ဂလာပါရှင်ဆရာမျိုးမငင်းအကြောင်းကျမဖက်ပြတာအပိုင်း၃ကိုရောက်နေပါပြီ။ရှေ့အပိုင်းတွေမှာဆရာမျိုးမငင်းတချင်းရေးဆရာလောကတွေကိုဘလို့ရောက်ရှိဝင်ရောက်လာခဲ့ပုံကိုအပိုင်း၁မှာဖက်ပြခဲ့တာဖြစ်ပါတယ်။ဒုတိယပိုင်းမှာတော့ဆရာတချင်းရေးသားရာမှာအတုံးနှုံးနေမိញမ်းပုံတွေကိုဘလို့ကောက်ယူမိញမ်းနေဘလို့တီထွင်စမ်းသစ်တယ်ဆိုတာကိုဖတ်ပြခဲ့တာဖြစ်ပါတယ်အခုတတိယပိုင်းမှာတော့တချင်းကလေးတွေထဲမှာအတန်တာအောင်เนาะအတန်နဲ့ပတ်သက်ပြီးတော့ဆရာဘလို့တီထွင်ဖန်တီးခဲ့တယ်ဆိုတာကိုဖတ်ပြมาဖြစ်ပါတယ်ဒီဆရာမျိုးမငင်းရဲ့အကြောင်းကိုစာရေးဆရာမကြီးလူတို့တော်မာရဲ့ပြည်သူချစ်တော်အမှုပညာတဲ့များဆိုတဲ့စာအုပ်ထဲကနေဖတ်ပြနေတာဖြစ်ပါတယ်ဆက်လက်နားဆင်ပြကြပါအောင်ရှင်အခြေကိစ္စဆိုဒီမှာကဘာဦးကလေးပကတိဦးကလေးကစ၍လူပေါ်ဒီနှစ်တပြိုင်နဲ့ပေါ်ခဲ့သည့်ကိစ္စကြီးဖြစ်သောကြောင့်ဤအခြေကိစ္စလောက်ယိုးလာသည့်ကိစ္စအဘယ်မှာရှိပါရဲ့နီသို့တော့ဤယိုးတာလာသည့်အခြေအကြောင်းကြီးကိုဆရာငင်းကဖွဲ့သည့်အခါသူတကာသုံးနှုံးပြောဆိုနေကြအခြေအဖွဲစကလုံးများတင်စားချက်များနဲ့မတူစေရပဲစမ်းလောင်ဖွဲ့သည်စိတ်ကူးစိတ်တန်းလဲသူများနဲ့မတူသူတကာမမြင်သည့်အကွက်ကလေးတွေနှင့်အချစ်တယုတ်ဖော်သည်ဆရာငိမ့်သည်အချစ်ဖွဲ့ကိုဘရောမှဇပွေထရန်ရိုက်မဖွဲ့ဆိုသူကမခုရီယိုလေးနှင့်ရင်ရင်ကျေးကျေးအသိမ့်မွေဆုံးစကလုံးကိုရွေးရွေးဖွဲ့သည်တို့ကစိတ်ကာများဖွဲ့သည်မထီတထီလေးရေးပြီးအလွန်လှပသည့်အချက်လက်ကလေးများနှင့်လည်းဖော်ထုတ်တတ်လေသည်ဆောင်းနံတချင်း၌မင်းကုသဆောင်လို့ငိမ့်ပြီးမောင်အသေးဆောင်းုံပြုကစံအလွမ်းညို့တွေဟူသောအဖွဲမျိုးမှာအချစ်အတွက်အလွန်ချစ်စရာကောင်းသည့်စကလုံးနုနုကလေးတွေဖြစ်သည်ချစ်လွန်းတင်တခြင်း၌တတ်ဆုံးတိုင်းမင်းမြစ်တာရေစင်မွန်းအောင်ချစ်လွန်းတင်ဟူသောအဖွဲကလေးမျိုးသည်ဆရာငိမ့်ဤသူမတူဟန်ကလေးများပါပြီယောက်ျားနှင့်မိန်းမသူကပိုချစ်သည်ငါကပိုချစ်သည်ဟုအချစ်ပြိုင်ရဲဖြစ်သည်ဆရာငိမ့်ဖွဲ့တည်ထားသည့်အချစ်ပြိုင်ပွဲအချက်လက်များမှာစမ်းသလောက်သဘောကျစရာကောင်းပါသည်ဆရာငိမ့်ဤအချစ်ကိုဖွဲ့သည့်တခြင်းများမှာသူ့အတွေ့အခေါ်ဘဲကလောက်စမ်းကြယ်သည်ဘဲကလောက်သဘောကျစရာကောင်းသည်ကိုဖော်လှစ်သည့်တခြင်းများဖြစ်သည်ဥပမာ
sing won't go to the chin subasu. Matanga de adigo, Tanga ni jadumia are a pit in sakap your daddy a car. Don't you name my lubaza, sing won't go to a janga, sing ye to mamma hudo, yama sakata kushi baddy. Is a cardi, sakabong to cool on pure tiga, a long young lady. Dodo, Sianinga, Shindi Bango da Yue, a tease only, Jimbo Mamma dance in Hudi Mu. Chitu a ball, a mass only, Jimma Dang Manazi Jim. Do Chitu go, Baduga says a giddy go male Macanai, Badune male Mayosa, Mona Wazanai, Shalem Shanaima, Mapaya de di do Yiza, Dumyanin Chitu amigo, so ye ain't down down lavadi who sing won't go to the chenna yis at Habadi. Tokika, Nano, she say I didn't eat. Udon went down the chin at Kissa Ladi. Sian Yingy, Udon went down the chima. Chitu bought the wind down bone. Chinny better you, Udo bongo, say guya you. Sing won't go over, yes, a chin pilly the lomady. Dodo, Udon went down me. Sing won't go over, Sagalon jinle tardy. A twig or jinle quaddy. The chin di quatinle, the badazi pibadi. Baga, mamma do bali. Sian Yingy, Levadi, Mamma Yendi Soyen, Mandali, the chit chit, the coat bam, Nabate the quay, Lejo Dui, Monsa, Young Ma, Shin the Kube, Sadi, Chit the Chinwe, Nyadi is a big eddy. Mandali the Chin Mam, Tuiza, Jinyalon, Solo, Tulo, Dikan, I need me, my shiny matin, Shadin, Shabe on yo, Shadi a car. We nine gave you, you do adi tomato masotavi, Luba domi go so yadi. When bear him da, tongue will be you in Nigosha, ye da nyawing hamadwe so the low she lay me who, do yezago, mandali nami baby the tempter baby. Sianyinga, Levadi mamma yanti so ye, monsani, young ma so did the tin about ye bigger daddy. Eat the tingle lady ma. Ain't now yinny but the way, Lom yano way gowny, Yama say lago, Sian yinga, Porto ten day lodi say the na, Neve duro ne, Neve duro, Mamma yu ma pia si ze lodi say the na ne, ye get him to ye, inia night, Sian yin say the na ne, Gadon uba jay say the na ya, do ni ne di go, the review me baby. Yaku kick a ladwin, a yin shin yin jemu, a papa ma win loan the pin. Mu ning, ewe duro, ain't now yin nip at the door, a ma yuinwe, namasan, jaya di gala pidi. Sian yinga, young ma the chin night, duro jin chinidi, chinita di ma jala bi mandy. Na oozalon, a yue yau dabi le mamadi. Do yarin, me ganga, ne de di u so the pin. Not the me lay my laddy who chimonze, young mammy and see to a laddy so the low shimmy so ye. Chitu cordy, koya malibias in it, and made the ball to Jenna long. Nuwa me, some my own who so did the ting a lady. Told young mother ten night. Mirazaga, not on ya, then ya jack sound, jude or yang ye. Go to me, since ye and shrivel more sense it in the so do. Chasing a little tail so tabby ma, Megan I go the meagle, a yate a jizzing and need at the mo, here they dee who tender dee. Saddam men are real, time and toby, cobble lem lova, a meagle who bow me, chit the wee booza jama, mamma dee, duro outwear me quaving, yaw down out like doy, yakuka, kaletaras and yanidi. Tasu beni, yoga zoe, young me, basota palauti, tila yom yamaga. Young men's own neck, come ya, some ya know you, nine ye navy go let the body. Dodo, a mega and ye de who so ye, young mammy and see matrabias in their own, some ma own who alone chis ya gowny, bab bab shasha, dwiggling yanny, yes that hardy the tempted body. Monsa the chin ringa, a nam who payadi, see me so toso di ma, marling, piemayadi gay sati, since in saza lo yadi. Shega Sulin, don't need no more chijo dweby, Satan the Virgin do my you daddy. A now ye so di ma, all nine lily, Joshi lily to thee. The hero, the mees abawane, nea di ma, Piosia gangmadi. Dodo, Cindy Lin, Mingala sound me to you, Monsa Joaba who paid the ting a lip to thee. Eat the chin ring, a now mu piadi, see me so to go be, a day bear point ya night. Yang ega, ye go with so we, ingle ma yo bongalego. Yang ega, ye go with so ne, ingle ma yo bongalego. Towin told me tabby, a posy pity a car,
天就年轻呢，多大的精力，连忙变米为泥米了。一个我手呢，应该嘛有包喇叭个，啊，破金呢，连忙么个白片的来泥糊，卡旋旋个来一茬来的。是啊，年一岁的那伢的，你妈眼睛目过天边的，脸上不也的那撇的？地院真正的元素多，表面的青龙庙，没雷毛没雷马，一边登山越面红，马昂越昂，长么壮美。吃大不大那路，那要铁路嘛？是啊，年一少少办的前面，吃的前面撇咋的？一的前面瑞巴的是个路面，啊，对口面个三千喇叭多张，宝贝的那，啊，那东西咋瑞嘞？路眼瑞个美女咋子？是是的，那嘞，今年没见的，俺越多路个美女咋欧米达的巴的？是啊，年一啊，吃过大么好？拉过来啊，喵喵啊，妹妹撒泼都撇来的。沙洲跟拉龙吃酒肉上，冰冻嘞，沙地肉嘛，拉锅一面喵喵念破地的前面去扒的，啥意思呀？这来打都看俺龙在的，拉的来拉没输赢，谁不会嘛的啦？毛对的，毛对的，毛那龙女啊，东表扒的，西表扒的，路下个有谁说的，到位的前嘛嘞？吃的面锅路，吃的吃的前昂的包皮扒的。是啊，你的，如果你谈起来的了，三百不糊涂的也来了康，啊，对口来了康，可惜个别个的个，对的前面啊，你那个该来哪几个的来呢？说实来看呢，国家概念的，如今如康的前我，唐国也还是那苦呢。比如大你那个女，是啊，人生苏醒啊，多的，这个说实来看过，两月一慢慢人生苏醒些的。昨天家边，这青年十数多，三十个拉拢我，走路去呀。那看大伢瑞哦，路里阿用塞拉扎嘛，是阿人啊，快乐男伢多，前途要开来的。拖卡拖钱卡个，是阿人伊没水的住个，三十个拉拢啊三，拉五五月，那买白天长带东家的卡，是阿人啊，拉五所以，你们几路玩几片的没边？拉路你路熟了哈。啊，龙脊瑞木就加了，说白龙皮马白乌表个，啊，真龙眼味的。南牛肉的青牛，阿用表面修炼。你妈木得得片，三龙炒八里，到大新路嘛，其他嘛你那个牛马等盘面呀，蛮的来牛意，那里就龙脊就是个龙瑞呢，遥远木一个，亚大吧，表皮来的个，对呀吧的你。是啊，你呢？你妈两人无心为奴对家伢人，可妈比可以多么保密？你这条干个，哎呀，因为奥林匹克新来的以后，奥林匹克前来是搜查呀，无心为啊。是啊，你啊，你是啊，老个三点钟八到奥林匹克白罗湖，你这条老个路其他人没瓜龙木啦，有标到看，是啊，你啊，看伢手机什么？考马比，可是多么保密！那你可能要看那些操控的时间，奥林匹克新来的以后，大概的第一站呢，特斯拉比苏比亚迪，那比嘛，他们个新闻，你帮东头老可以嘛？你这亚洲那亚洲老观察那个，记得嘛？对么？为办起嘛呢？这闹得钱嘛？这苦力多是干呢？帮地干啥么设备？你这长干苏比萨塔那个，看路这么吧？乎无新闻我标不白的。牛马人啊，牛马的钱赔个，的钱的钱的不塞手边，当买拿看。顶前两年路连户多，的钱多个里的不也是比巴的。偷的钱也这边嘛，看威武的钱就乱，年年个里带多，里努一个，得西路点啥个，不然也难为个在上游来。白头干娘都啊西路来把人，啥西的片去巴的。吴生文啊，一拍个那个，多多的我家旁边多看是啊人啊，他们家的我家马旁边，他们家路在哪里？威廉·谢斯比亚演的。第二个，艾瑞尔说的面啥个那个，毛是啊几个，人那个三比，就是六十手比六来多，面啥个那个，二龙标选比都说出来的前面的包，的前的包没有过边路，边标吧嘞。
ซึ่งเสียอาพิเศษปียาก็เลนูเอกลีกูรันติสุดลูกเผยว่าเสียหนิงก็เลนูเอกลีกูลูหลิงก็เลยตัวเผยยิ่งตาท่าตัวพิมตัวพอดีอ่ะเนี่ยไงตากว่าชาบดีเลนูเอกลีมีอายุอายุมูตัววาดมากูสักสองปีมาอันนู้นมีหนูเวียกังมาดีหูยามาเล่นสิ่งอุ้ยสิ่งเงาเสียหนิงยิ่งด้วยความยากู เนี่ยเอาแต่เนี่ยจริงๆเสียหนิงยิ่งมาหูหูการตัวอุ้งเห็นส่งสูบยูเซงอ่ะอุ้งเห็นส่งมาจากเชียงป้าบีแห่งดาวรีน่ายี่ดาบูบาดีเสียหนิงดีจีด้าเนี่ยนายแต่เช่นดอมยามยาเยสักคุยยินเจ้ามูสีลาดีขานายตูดีแต่เส้นจัดต่อด้วยความยูดูยาวลาเห็นเพียงแต่ไม่ดีมีอาโกเป็นแต่ชีตเผยแผ่นดีเยดาลาดีกูด้วยยาบาดีเสียหนิง ลามีเว่ยเว่ยป้าป้าเนี่ยเจ้มาตาดอกค่ะอาศัยดีเพียงตรงเลยแต่เช่นเว่ยเสียหนิงดีลานี่เจ้ากลีดเวกูเผยท่าเลยดีตัวโตตัวลานี่เจ้ากลีดเวมาโมโหจีเวตีส่วนจีนจีนเช็ดตัวเหม็นกลีมยาลูพิลาบีลาดีเวงก็เช็ดตัวเจ้ากลีดเวดีเวงก็เช็ดตัวพิลาเว โมโกมอจีเช็ดตัวเนี่ยด้วยสงสารพี่ยาดียาดามอยู่แค่ใจยาดีแต่เช่นพี่บาดีลาเทปเป็นโกยินดูมาเนี่ยมองเจ้าเย็นลาเปียชีเอียบยามไม่ว่าเวไม่ไล่บ้านเนี่ยช่วยมูนิวยามเต็งดาวงูเพียก้าลาอีด้วยชิมยิงเอเซียลาเมนเทลินสวาเปียงดงเวบาวารอดีมังมาหุยเย่เพื่อท้าบ่มาลาโลเช็ดตัวเหม็นคลีโลคุยไม่ยาโรเวอลองเซนต์ตีเวเช็ดเสียกังลาดีใส่กุ้งเนี่ยเพื่อบ่มยาพี่บาดีจะมาแต่เช่นสูนิจ้าแต่เช่นในนิสัยดูร้องเขาเบาเช่นจ้าบุ
Pavalu Dhammai. So now Yahweh the Chenwi, Yin Jojo, Beno no Nyaranwi, Liso ya, Yinga Nuegani, Pian, Pianwi, Ju Tongdene, Malangwi, Munue doing net to Biomi, who dot to do, Bamwingle, Pian Densawi, Sianing up ready. อีแปมวิงเกลีโกปยาบรงยากะยิจาเวซานีโกฉิตุกาซูยิงมงโกผ่เจินဖြစ်ပါသည်ထိုတချင်းဤနောက်ចောင်းရာဇဝင်မှာဆရာငင်းနှင့်ခင်မင်းဤတငယ်တူတွင်ရည်စားရှိသည်ထိုရည်စားမင်းကလေးမှာချစ်နေချင်ထိပောက်သွားရွေးချမ်းသာသွားသောကြောင့်သူချစ်သူကိုသူမှရပါတော်မလားဟုစိတ်ပူနေစဉ်ဆရာငင်းကထိုတငယ်အတွက်ဖွဲ့ပေးသည့်တချင်းဖြစ်ပါသည် เสียญิงดีตุตะเชนตะบုတ်ปูโมปอลืนปี่เปลี่ยนเยอะด้วยบ่ากูไม่สู้เลยดีลงวนนี่ตูลุจี้ติสนซ้าหมู่ดีอ่องเมียนดีแลผิดดีเตตะเชนสาดาเร่တွင်อตันโกแท้ซัดตูมาเสียญิงเมียนผิดดีญี่ปุ่นคิกะสกายตองโยรืนสิเปี้ยเปี้ยสินเสียเยเสร็จแค่ดิเยโชใส่ตะเชนหน่ายอีปวยอีปวย งัดแต้มขัดตัวเรจีกวยจีกวยงีหลูหาจองล้นเดซูตวยหลုံมาเงเจ็บป้องซาจาเรเยโชนียิงกวยหลောင်ยงเปียงญาเรกုံบอกหลูเปียวลีเยบากูงีเรตีนายมีบูกวยหุยเสียญิงอ่ะเยเสร็จตัวแกดี เยโชใส่တွင်กังมากลีฤยเยโชณีจิ่งหน่ายงัดแต้มแม้นี่เมเทตะลาจาติลูเปียวกาลาดาโรยีเมียนงวยมาอิป่วยอิป่วยสุดอเยเเละมาตัดตันจ่องปู่ฤยปี่เพียงเทินช้าลาบาดีญิงเกนอตะเชนไนเลควาตันจิ้นเสร็จกอกแกกอกแกเบญญามายายฉีหูฤยญิงควาตันโกแท้ฤยยีทาดี อีตันจ่องญิงเข็นตะเพียงเซียนมงโกสิ่งญัสสีกญีลายุงนามกนากะเพียงจ้าหยองลาနိုင်นี้ขิ่งไอ่แม้ตะเช้นไนเอ็งตองปะหยองไกงามีตูโรจิ้นจိတ်จะตันตะจีจีหูฤยเยเสร็จทาดีตะเจียนตะเช้นตะบုတ်တွင်กาติ้นเจียนหนิอูตุโปตุโปตู้ตันมิวตันตู้ตันมิวตายาหูฤยตะเจียนยะแน่ติ้นนี่ดิตี้ตันโกสีโรเจ่มิอองอันจะแท่ฤยเสร็จทาเลยดี
เสียงยิ่งดีลุงไม่ต้องนอนดีเต็มยองเนี่ยดีสักลงไปเรื่อยๆกูตู้เนี่ยเนี่ยตู้เปลี่ยนพอบีเนี่ยตาจะจ้าต้องท่าโต้จังเสียงยิ่งเย่พอบ้ามาเชื่อเสียงเปลี่ยนพอลาดีสักครั้งเนี่ยเลยชีวิตดีดีเส้นสิเสียงยิ่งดีเนี่ยมาสักครั้งเนี่ยมาว่าอะไรกูห้องนั่นจะดูบ้าบีเย่ช่วยสิ่งที่เชนเวียบ้าดี แต่สุดท้ายลงมาเงี้ยใจปงสาจาเร่สุดที่ใจปงสามาไม่ยังไม่เนี่ยดีเนี่ยมาสักการะลงพิบารีเสียพ่อยุ่ยต้องมามากลางมาเรื่อยเช่นเช่นใจน่าจะบ่มาปู่ยุ่ยปีลาดีไม่มาเช่นด้วยกันกลางเรื่อยจังพี่เราจะดีทะเลเป็นเชื่อสิ่งอะไรพิลาดีใจปงสาดีสักลงโอเล่เปลี่ยนยุ่ยต้องสวยเช่นลายดี ทั่วดูเป็นพี่มาเรียนตั้งแต่ไหนเมื่อคืนเลยตีเองคุณลูกเสียงหูเสียกายทารีตีดีสุดที่มาเนียนเช่นเช่นอดีตเป็นสิบปีเลยอีเนียนไหนเมื่อคืนเลยเลยเนียนเช่นหูคุณลูกนายอยู่นามกันตั้งนานเลยอดีตยาตาเป็นปอลายาเป็นดีกัดยาวัยงูคิดอะไรเบียเสียง น้าทางพี่จ้าร้านเจ๊จูมยาอีเมจมาเลยก็แม่มาตอนไลน์เนี่ยเป็นแต่เจ้าก็แม่นี่แต่ไหนเนี่ยช่างช้าจ้าสิรู้บ้างเลยสาเพลูกเก่าเนี่ยน้าทางลูกเก่าเนี่ยเจ้าอยากสิ่งเวชาร์เลยสาดเพียงแต่มาหมกเพื่อเดือดเย็นแต่เจ้าอยากเพื่อสิรู้เลยเจ้าอยากสาราดีกูเจ้าอยู่ไปรู้ยาบ้างเลย ที่ฉันเรียกว่าสครับลงเมดุนยาลาอังเลยจูซาบิโรจอนยาบิจาวาอุ้งเช่นเจ๊จูมยาอีเดมาเลยแล้วเดี๋ยวมาเรียนส่งจ้าแม่เนาะ